ဒါကျွန်တော်တို့စောစောကပြောခဲ့တဲ့အတိုင်းပေါ့လေဒါဝတ်တက်ဖွဲ့ကတော့သူတို့မှာတစ်ခါမှမကြုံဘူးတဲ့အခက်အခဲတွေနဲ့ရင်ဆိုင်နေရတဲ့အတွက်ကိုဒါသူတို့အနေနဲ့ဒီခုနကပြောတဲ့ကျွန်တော်ကိုကန့်တက် MNDAA တအောင်းတက် TNLA နဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP တို့ကိုသူတို့ရဲ့ထိန်းချုပ်နေမြေတွေကိုဖိတ်ခေါ်ပြီးတော့ဒီအဖွဲ့တွေကိုသူတို့အနေနဲ့နောက်မှာဘလို့စီရဲကူညီမျိုးကိုမဆိုထောက်ပံ့ပေးတော့မှာမဟုတ်တဲ့အကြောင်းဒီအပေါ်မှာနားလည်ပေးဖို့ဆိုတာမျိုးခေါ်ပြောတာကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဆိုတော့ဒါကဒီလိုမျိုးဝတ်တက်ဖွဲ့ရဲ့ဆုံးဖြတ်ချက်ကဘာကြောင့်ဖြစ်နိုင်မလဲဆရာမဘလို့သုံးသပ်လဲပေါ့နော်ဘာကြောင့်သူတို့အနေနဲ့ဒီလိုဆုံးဖြတ်ချက်မျိုးဟလာထုတ်ပြောလာတာဒီလိုဆုံးဖြတ်ချက်မျိုးကတခြားသောအခြေအနေနဲ့မတူဘူးပေါ့နော်နည်းနည်းထူးခြားတယ်လို့မြင်တယ်ဆရာမဘလို့သုံးသပ်ပါလဲခင်ဗျာဟိုသူတို့ပြောတာတွေတော့မှန်တယ်ဗျသူတို့မှ PR တွေကြီးတယ်ဆိုတာဘာဖြစ်လို့လဲဆိုတော့ခမားတို့လည်းသိရပဲလीနော်ဟိုကျမတို့ကအဲ့ပန်ဆန်းကထွက်လာကြတဲ့လူတွေဗျနော်လွန်ခဲ့တဲ့အနှစ်30ကထွက်လာကြတာပန်ဆန်းမှာနေခဲ့တော့ကအခြေအနေနဲ့အခုသူတို့ပြောတဲ့ဟာတွေဘာတွေကိုကျမတို့လေ့လာကြည့်တဲ့အခါမှာသူတို့ပြောတဲ့ဘယ်လိုကောမလဲ PR တွေအခက်ခဲတွေဆိုတာတကယ်ပဲဗျနော်အဲ့တော့ဒါတွေအားလုံးကဘာနဲ့ဆက်ဆက်နေလဲဆိုတော့သူတို့နယ်နိမိတ်နဲ့ကတ်နေတယ်နော်သူတို့နယ်ချင်းဆက်နေရတဲ့တရုတ်ပြည်နဲ့ပတ်သက်တယ်နော်အဲ့တော့တရုတ်ပြည်ရဲ့ policy အပြောင်းလဲဟာကျမတို့အဲ့လိုကတ်နေတဲ့အဖွဲ့တွေအပေါ်နော်ကိုဒူးကိုချုံကိုဟာကိုမရက်တည်နိုင်ရင်ဒီလိုပဲကြရဲ့အဲ့တာပဲနော်ဒါကျမတို့လည်းခံခဲ့ရပြီးပြီအဲ့တော့အခုဒီလိုဖြစ်တာဒီလိုစချင်းတုန်းကတရုတ်ပြည်ကအစိုးပိုင်းတုန်းကနော်ဟို1990ဟို2000ပိုင်းတုန်းကဆိုလို့ရှိရင်သူတို့ကတကားဖွင့် policy ပေါ့တကားဖွင့် policy နဲ့သူကအရင်နည်းတွေများဝင်ရေးအတွက်သူကဟိုဖိတ်ခေါ်တဲ့ကာလဖြစ်တဲ့ခါကြတော့နော်တရုတ်ပြည်မှာကျမတို့အထူးသဖြင့်အခုလိုယူနန်ကခုံးမယ်မျိုးဆိုသူကမြို့တွေအများကြီးချဲ့တယ်ဗျအဝေးတွေချဲ့ပြီးတော့သူတို့တောင်တွေဘာတွေဖြိုပြီးတော့တောင်မြို့တွေဘာတွေအကုန်ဆောက်ပြီးတော့သူကဟိုအဲ့မှာလာဝယ်တဲ့လူတွေအားလုံးကိုတရုတ်နိုင်ငံသားလက်မှတ်ပေးတာဗျအဲ့တော့အဲ့ကာလကခင်ဗျားတို့မှတ်မိမလားမသိဘူးနဝတနာဖခေတ်မှာနော်ငင်းငင်းယူတဲ့ကျမတို့တွေကိုအကုန်မောင်းကျမတို့ဘက်ကပါရှစ်ဖွဲ့ကွဲသွားတာဖြစ်တာပေါ့နော်အဲ့ငင်းငင်းအဖွဲ့ကိုဘုခင်ညွန့်တို့ထောက်လိုင်းကြီးကအကုန်ဝိုင်းပြီးတော့ဆွဲလိုက်ပြီးတော့စီးပွားရေးကိုခင်ဗျားတို့လုပ်ချင်တာအလုပ်နိုင်ငံရေးကိုနောက်လာတဲ့အစိုးရနဲ့မှပြောတော့ကျွန်တော်တို့နဲ့နိုင်ငံရေးမဆွေးနွေးနဲ့အပြစ်ခိုက်သွားရစဲထားဆိုပြီးတော့စီးပွားရေးလုပ်ခွင့်ပြီးတော့အဲ့ကာလမှာဒါကတော့ဟိုအားလုံးလည်းသိပါတယ်နော်အဲ့ဟိုနေဘိန်းတို့ဟိုနေတို့ဘာတို့ ਨੇ အကြီးကျယ်ပွားသွားကြတာနော်အဲ့ဒီဝါနယ်ပဲဖြစ်ဖြစ်မိုင်းလာပဲဖြစ်ဖြစ်ကျန်တဲ့ဟာတွေကိုကန်းတို့ဘာတို့အကြီးကျယ်ပွားကုန်တော့သူတို့ကဒီငွေမဲတွေကိုငွေပြူဘယ်လိုလုပ်လဲဆိုတော့တရုတ်ပြည်မှာအိန္ဒိယတွေဝယ်တယ်ဝယ်ပြီးတဲ့အခါကျတော့သူတို့ကတရုတ်မှတ်ပုံတင်နေရနော်အဲ့တရုတ်မှတ်ပုံတင်နေရပြီးတော့ငွေတွေကြီးနေလဲဒီကဘဏ်တွေပါထားတယ်အဲ့ကာလကတရုတ်ပြည်ကခုနကကျွန်မပြောလို့ investment friendly atmosphere လို့ခေါ်တယ်သူများနိုင်ငံကငွေများဝင်လာရေးအဲ့ဒါပဲသူတို့ဟိုနေပြတာဖြစ်နောက်ပိုင်းကျတော့2013မှာအခုရှီကျင်းပင်တက်လာတဲ့အခါကျတော့တွေ့တော့တာပေါ့ဗျာနော်ဒီအဲ့ငွေတွေကြီးတွေကိစ္စတွေဘာတွေတွေ့တော့အဲ့ဒါမှာရင်ဟိုခုနကြားဖြတ်လို့ပါတို့ခင်ဗျားတို့ကြားဘူးမယ်နော်အဲ့ဒီလုတ်တဲ့လူတွေပါအကုန်လိုက်ခွန်နေပြီးတော့ဟို132ခွန်ကအဲ့ဒါမြတ်သွားတာတရုတ်ကလည်းအဲ့ကြားဖြတ်အဖွဲ့တွေကိုဖမ်းကျင်နေတယ်ကိုကန်းကလည်းသူ့နဲ့သူပြန်ရရေးကိုပြန်တိုက်ချင်တယ်အဲ့မှာအကျိုးကျေးဇူးတွေသွားတိုက်ညီလို့ကိုကန်းက132ခွန်ကိုတော်တော်အောင်မြင်သွားတာအဲ့တော့ဝါမှာလည်းဒီလိုပဲဝါကအဲ့ကြားဖြတ်လုပ်ငန်းတွေပါတွေကအများကြီးလုံတာခေါင်းဆောင်တွေရောဘာတွေရောပေါ့ဗျာအဲ့တော့တရုတ်ပြည်ကပြေးသွားတဲ့လူတွေလည်းတပုံကြီးပဲအဲ့တော့အဲ့တရုတ်ဘက်ကအဲ့ဒီဒုဦးစီးချုပ်တယ်ဒုစစ်ဦးစီးချုပ်ကိုအဲ့ကြားဖြန့်လုပ်ငန်းနဲ့ပတ်သက်လို့တရုတ်ကလိုချင်တယ်ဆိုပြီးဝါကိုတောင်းတယ်တောင်းတော့အဲ့လူကအစတွေကသူတို့ဒီကအရာရှိတွေဘာတွေနဲ့ဆက်ဆံရေးတွေဘာတွေကောင်းနေတဲ့တူတယ်သူက2023တုန်းကသူကဟိုတင်ပြတယ်တဲ့ငါသွားပြီးတော့ငါပဲဖြည့်ရှင်းမယ်ပေါ့ဆိုပြီးလာတာတရုတ်ကကောက်ဖမ်းထားလိုက်တာသူကခုနပြောသလိုတရုတ်နိုင်ငံသားမှတ်ပုံတင်လည်းရှိတာဟုတ်ရှိတဲ့အခါကျတော့ဖမ်းလိုက်ရုံမကဘူးသူ့ရဲ့ငွေတွေအားလုံးမှာခဲပလိုက်တာနောက်ပိုင်းကျတော့သူ့ငွေတွေနဲ့မဟုတ်ဘူးဟိုနင်းကဝါတာဖွဲထားတဲ့ငွေတွေကြီးတွေပါတယ်အားလုံးကိုဟ
ခဲပလိုက်တာဒါကြောင့်သူတို့ဗာလဲအခက်ခဲကြီးတယ်ပါတယ်လို့ပြောတာအမှန်ပဲနော်အဲ့တော့နောက်တော့တရုတ်ဘက်ကတောင်းတယ်လူတွေတောင်းတော့သူတို့လည်းသူတို့ရှိမှရှိတဲ့လူဖမ်းလို့ရတဲ့လူတွေပေးပါတယ်ဒါပေမဲ့အရေးကြီးတဲ့လူနှစ်ယောက်ကလွတ်သွားတယ်တဲ့လွတ်သွားပြီးတော့အဲ့နှစ်ယောက်ကိုဘလို့မှရှာမရတာကိုတရုတ်ကလည်းတော်တော်စိတ်ဆိုးပြီးတော်တော်ဖိအားပေးတယ်ပြောတယ်အဲ့တော့အဲ့လူနှစ်ယောက်ကျမကြည့်တာခမားတို့လည်းကြားဘူးလားမသိဘူးဗျဒီစစ်ကောင်စီမှာအစောပိုင်းလေဒေါအောင်ဆန်းစုကြည်တို့ဘာလို့ဖမ်းတဲ့အထက်မှာတော့ပါပါတယ်ဗျာပြည်ထောင်ရေးဝန်ကြီးလေဗိုလ်ချုပ်စိုးထွတ်လာပါလားနော်အဲ့ဒီလူအဖမ်းခံရတဲ့ကိစ္စအဲ့ဒါတွေနဲ့ဆက်တယ်ထင်တယ်တရုတ်ကမင်းအောင်လှိုင်ကိုတိုင်တယ်လို့ပြောတယ်သူကအဲ့တချို့လူတွေကိုဗီဇာကဒေါ်လာသိန်းနဲ့ချီပြီးသားနဲ့ချီပြီးပေးရင်ထုတ်ပေးတယ်ပြောတယ်အဲ့နှစ်ယောက်ကအဲ့လိုလွတ်သွားတာအဲ့ဒါကိုတရုတ်ကတိုင်လို့အခုဘိုးဆိုးထုတ်ကိုဖမ်းပြီးထောင်ထဲထည့်ထားတာပေါ့ဗျာအဲ့လိုကြားတယ်လေအဲ့ဒါကအပြင်သတင်းဘလောက်ဟုတ်လဲမဟုတ်လဲမသိဘူးเนาะအဲ့တော့အဲ့ဒီဟာတွေကအခုဝါကိုတဖြည်းဖြည်းဖိအားပေးလာတာပေါ့ဝါအရင်တော့တော်တော်ချမ်းသာပုံရတယ်ဗျဘာဖြစ်လို့လဲဆိုတော့တရုတ်ကသူတို့ခမားတို့ကြားမလားမသိဘူးစစ်ကော်မရှင်ဒုဥက္ကဋ္ဌဗိုလ်ချုပ်ကြီးတယောက်ကိုဖမ်းပြီးတော့ပေးတံပေးတယ်အဲ့ဗိုလ်ချုပ်ကြီးကိုဝါကဒေါ်လာ9 သန်းဗာလဲလက်ထိုးဘူးတဲ့လက်နဲ့တွေဝဲဖို့ဆိုတာဖြစ်နိုင်တယ်။ဘာဖြစ်လို့လဲဆိုတော့တရုတ်စစ်တပ်ကအစောပိုင်းတော့သူက upgrade တွေလုပ်တာကိုသူလက်နဲ့တွေကိုအဆင့်မြင့်လို့တော့မပြုတ်တဲ့ဟာတွေကိုထုတ်ရောင်းတယ်ဗျာလက်နဲ့ဈေးကွက်ကိုထုတ်ရောင်းတာတွေရှိတယ်။အဲ့ဒါဝါကတော်တော်ရလိုက်တယ်ပြောတယ်။အဲ့တော့အဲ့ဒီပြဿနာတွေပေါ့ဗျာအခုတရုတ်က policy ကပြောင်းပြီးတော့ဟိုတုန်းကအဲ့ငွေတွေပေါ့နော် gray money လို့ကသူတို့ကခေါ်တယ် gray money ဆိုတာဘယ်လိုခေါ်မလဲဖြူဖြူစင်စင်ရထားတဲ့ဟာလည်းမဟုတ်ဘူးလုံးဝကြီးမှောင်ခိုလည်းမဟုတ်ဘူးကြားထဲမှာဒီဥပဒေအရလက်တလုံးကြားလေးတွေလုပ်ပြီးအဲ့ဟာတွေကိုအခုတရုတ်ကအကြီးကျယ်လိုက်ပြီးပိတ်ထားဆိုတာမှာနေတော်တော်များများပါတယ်ထင်တယ်ခမည်းတော်ကြားမယ်ထင်တယ် MNDAA ကဖမ်းပြီးပို့လိုက်တဲ့ပိုင်ဆက်ချင်းတို့မီတို့ဘာတို့အဲ့ဒါတွေပဲသူတို့ကအကုန်လုံးတရုတ်မှတ်ပုံတင်နေရှိတယ်ထို့အတူပဲသူတို့ကမှတ်ပုံတင်နှစ်ခုကင်ထားတာပေါ့ဗျာတချို့တရုတ်တွေကလည်းအဲ့ဒီဝါတို့ကိုးကားတို့ရှိသွားပြီးတော့ဟိုတုန်းကပေါ့နော်နဝတနာအဖခေတုန်းကမှတ်ပုံတင်တွေလုပ်ပေးတာ哦အဲ့တုန်းကသူတို့ကဗမာမှတ်ပုံတင်တွေလည်းရထားတာအဲ့ဒီဟာတွေနဲ့ဗမာပြည်သွားပြီးစီးပွားရေးလုပ်နေတဲ့လူတွေလည်းရှိတာပဲအဲ့တော့အဲ့ဒီပြဿနာတွေကိုဝါနောက်ပိုင်းကျတော့မဖြေရှင်းနိုင်တော့ဘူးထင်တယ်တရုတ်ကလည်းဖိပြီးရင်သူတို့ငွေတွေပါအကုန်လုံးပြုတော့ဝါကဒီဥစ္စာထုတ်လိုက်တာထူးခြားတယ်ခုနခမည်းပြောသလိုပဲကျမကြည့်တာတော့ဒီလိုဖြစ်နိုင်တယ်တဲ့သူကသူတို့မကူညီနိုင်တာကိုလည်းရှင်းပြတာနောက်တစ်ခုကတရုတ်ကိုလည်းဖိအားပေးတဲ့သဘောထင်တယ်ကျမတရုတ်ကိုဗမာပြည်သူတွေကမုန်းတီးသွားပြီးတော့တရုတ်ကသူတို့ကိုပြန်ဖြေလျှော့ပေးဖို့အဲ့ဒီဟာလည်းရည်ရွယ်ပုံရတယ်ကိုယ့်ဟာကိုတိုးတိတ်ခေါ်ပြီးပြောလဲရတဲ့ကိစ္စလေဒါဘယ်လိုခေါ်မလဲဖွင့်ပြီးတော့ပြောတာကအပြန်အလှန်ဖိအားပေါ့သူတို့မှဖိအားကြီးတယ်ဆိုတာလည်းဟုတ်တယ်တရုတ်ကတော်တော်ဖိအားပေးတာမှန်တယ်အဲ့ဒါကိုသူတို့ကပြပြီးတော့တရုတ်ကိုပြဖိအားပေးတာလည်းဖြစ်ကောင်းဖြစ်နိုင်တယ်